မင်္ဂလာပါခင်ဗျာရခိုင်အနာထိမ့်မဲ့မြန်မာမှကြိုဆိုလိုက်ပါရစေယခုလိုရေမောပျော်ရွှင်ချက်ကောင်းတဲ့ဗီဒီယိုလေးတွေကိုအမြဲတမ်းကြည့်ရှုနိုင်ဖို့အတွက် channel လေးကို like and subscribe လေးလုပ်ပေးသွားပါဦးနော်မင်းကပိုးလေးငါပြီကျော်ဟောသိပါတယ်ပိုးလေးကလည်းဘယ်ပေါ်ပြီကျော်မှားနေတယ်ကိုယ်နာမည်ကိုမသိဘူးလားနေရာမှားလားနေရာမှမင်းစတဲ့ဒီဘက်လာပဲညပိုးလေးဘာလဲပြီကျော်ဒီကမှားတော့နှမပေးကြီးကွာမင်းမှားလည်းမင်းနှမပေးလို့ရတယ်ဟာပိုးပြီဘာလဲပြီလို့ပိုးပြီရဲ့လို့တငယ်လက်ဖက်အေးတုတ်စားတငယ်ချင်းနေလက်ဖက်ပါငါချင်းမကြိုက်ဘူးလက်ဖက်ကြိုက်တယ်ဒီလိုကောင်းပေါ်မှာနာနာတီးတွေနဲ့ဟဲ့မင်းကြလားခြေနှုတ်ကိုတင်ထားပါဘာဖြစ်လဲကွာရောဆရာအလိုက်မပြောနဲ့ဟေးအခုဒီရွာထိတ်ကိုဘာလဲလို့လဲအာရွာထဲမှာညနေတော့အောင်အိတ်နေတာအေးအဲ့ငါပြင်းလို့အေးရွာထဲရှောက်တယ်မဆိုငါရှောက်ပက်ကြည့်တာအေးရှောက်ပက်ကြည့်မယ်ဆိုတော့ဒေါ်ကြီးတောင်းနဲ့တွေ့တာပဲတွေ့ရောငါ့ကိုတွေ့တယ်သူကမေးတာဟဲ့ပြင်းကြောတယ်ဘယ်သွားမလို့လဲတဲ့တော်လို့ကျွန်တော်ပြင်းလို့လို့ရှောက်ပက်ကြည့်မလို့လို့ရှောက်ပက်ကြည့်ရင်ငါပြမယ်တဲ့ဘာတော့ရောငါစမ်းတိုင်းစီစမ်းပြောသူပြမယ်တဲ့မင်းအဲ့နောက်မှာသွားအဲ့နောက်မှာကြွားရတော့အဲမင်းရွာဦးကြောင်းသွားလိုက်ဦးရွာဦးကြောင်းမင်းကိုဆရာတော်ခေါ်နေဆရာတော်ငါ့ကိုခေါ်တယ်ဘုန်းကြီးခေါ်နေတယ်ဆရာတော်ဘုန်းကြီးငါ့ကိုသိမ့်ချစ်တာအေးဆရာတော်ငါ့ဘာလို့ခေါ်လဲမင်းကိုဖီကြီးလုံးကြီးမလို့လေဖီကြီးလုံးအေးဖီကြီးလုံးဆိုတော့ဟောဖီကြီးလုံးငါပြောသည်ဖီကြီးလုံးကြီးကိုကျွေးမလို့လေမင်းဒီပေါ့ကွာဖီကြီးလုံးဆိုတော့ငါပါစက်နဲ့မဆန့်ဘူးဟာအဲ့ဒါဆိုမင်းကိုလည်းဟိုစံချောင်းကိုတော့ဦးစင်ဦးစင်ခေါ်နေတယ်ဦးစင်လေးကမင်းကိုလာခဲ့အောင်နဲ့ဦးစင်လေးကဘာလို့မလို့လဲမင်းကိုလည်းကျွေးမလို့တဲ့ဘာကျွေးမှာတော့အော်စင်ဘူးကျွေးမှာအော်စင်ဘူးဆိုတော့ဦးစင်ပေါ့မင်းတော့ငါဖီကြီးလုံးကျွေးသေးတာပဲဒါပဲစိတ်တွေမပေါ့ဘူးဘာဖြစ်လို့လဲမင်းစိတ်ကိုခံနိုင်တာပေါ့ဘာဖြစ်လို့လဲပေါ့မင်းတို့ငါတို့ကိုးွယ်တယ်ဆရာတော်မရှိတော့ဘူးကွာဘာပြောလဲဆရာတော်မရှိတော့ဆရာတော်မရှိတော့ဘူးဆရာတော်ဘယ်ရောက်သွားလဲရောက်ဘုံကြီးကသွားဟာပြန်မပြရလေဆရာတော်ဘုရားရဲ့ဆရာတော်ဘုံကြီးကပြဆရာတော်အစားပြဘုံကြီးပဲလေကွာဒီကျင်းကဟောမလို့လို့နဲ့မစ္စတာကြီးနဲ့ရေးလဲလန်းတယ်လန်းရင်လည်းရေးလဲမှာပဲလန်းကန်းစက်မှာတော့မလန်းနဲ့ဘာဖြစ်လို့လဲဖြစ်နေသေးဝင်မယ်ဘုံဘုံရေးလဲမိုက်ရအောင်ရပ်ပါလေးမင်းကလည်းကစ်ဒီကစ်ကမင်းကလေးတွေကရပ်ပါလေးမှာကြိုက်တာအဲ့တော့ရပ်ပါစတိုင်ဖန်းလားအော်လက်ပါစတိုင်အေးလက်ပါရပ်ပါရပ်ပါဟောရပ်ပါဖြစ်ချင်တော့ရပ်ပါဆိုတော့မင်းရပ်ပါဖြစ်ချင်လွယ်လွယ်လေးရေးရပ်ပါဆိုတော့အခေါ်ပြောရေးကြည့်တယ်ဟုတ်လားขอเปียวเนี่ยหลุษิงรอปาဖြစ်တယ်ဟုတ်လားရပါတွေကရိုးလူတွေနဲ့စကားပြောတာမတူရပါတွေကတလူပြောတာဘယ်လိုပြောဖျောက်တဲရောမင်းကဘလူးရောမင်းကဖုတ်ရောမင်းကမင်းသားရောမင်းကမကောင်းဆိုးွားရောမင်းကတပတ်ကြီးရောမင်းကမျက်နှာတုတ်ွားကြီးရောမင်းကအိမ်သာဆောင်တဲ့တရေမင်းကဆက်ဆင်ဆောင်တဲ့မသားမကြီးရောမင်းကတော့ဘာလို့တရေလို့လာပြောလဲမင်းပြောတာလေဖျောက်ရပါတွေကတကယ်ကြီးကိုတရေတရေလို့မပြီးကြလားခေါ်တာဩမသိပါဘူးကွာမသိလည်းမင်းသေချာမေးလို့ရပါတွေကဟိုနေအဖေဘလို့ခေါ်လဲရပါလို့အဖေဘလွယ်လွယ်လေးရပါလို့အဖေဘဘိုးတော်ရိုးရိုးဘိုးတော်လားအထာနဲ့ဘလို့လဲအသေးရောဘာရောတာကြီးရောဘာရောအဲ့ရဘိုးတော်ရဲ့ရေးလက်ချီးပေါ်တော့ကွာစကားပြောစကားပြောတော့ခင်မိတော့ဘလို့အမေကိုကြတော့အမေကိုကြတော့ကွာတော့ရိုးရိုးဘွားတော်အထာနဲ့ဘလို့လဲသေးရောဘာရောတာကြီးရောဘာရောအဲ့ရဘိုးတော်ရဲ့ရေးလက်ပိနဲ့နှလုံးတူရထွက်ကိုမိဘွာခင်မိသွားလားဟောတထေးကိုကြတော့တထေးကိုဘောစီတထေးမိမဘောပိဒီတထေးတထေးကိုဘောညီနဲ့ပြောမလားရပါလေးကဒီလိုပဲဟဲ့ရောရပါလေးကွာဟိုယောက်ျားလေးကိုဘယ်လိုခေါ်ရလဲယောက်ျားလေးကိုအာလွန်လွန်လေးယောက်ျားလေးကိုဘယ်ဘာပါကြောင် BEL ပဲရပါလေခေါင်းလောင်ခေါင်းလောင်နဲ့တူတယ်ပစ္စည်းပါလို့ဘယ်ငုတ်ကြည့်တာလဲမင်းနှခေါင်းကခေါင်းလောင်လေးလို့ဇောက်ထိုးလေးဟာနှခေါင်းမရင်ဘူးပြပါတင်တာလေဂွေးစီမေးစီလောက်တော့တော့ပါမင်းမေးစီလည်းဒီလိုမောက်လိုက်ရင်ခေါင်းလောင်လေးလိုပဲဟောကောင်မလေးကြတော့ဘယ်လိုခေါ်လဲကောင်မလေးကိုကြတော့ဟိုအရင်တော့အမျိုးသမီးခေါ်တာအေးငါတို့ရပါခစ်ကြတော့ကတော့ပါရဲ့စောတဲ့ဘာဖြစ်လို့လဲခေါင်းလောင်နဲ့စောခံလို့ကျောင်းမှာစာမေးရတော့ဆရာရက်ခေါင်းလောင်နဲ့ဆိုတာဒါမင်းခေါင်းလောင်နဲ့ဆိုတော့ကဲလို့တော့တော့မဆိုငါထင်တာမှန်တယ်မင်းကဘာထင်တာလဲဒွေးစီမင်းဒွေးစီအခုဒီအိမ်မပြန်သေးဘူးလားရပါရီကအရင်တော့ခင့်နဲ့အခုခင့်နဲ့တကယ်ပြောင်းလဲလားအရင်တော့ငါတို့အဖေတွေမိတွေခစ်ကဆိုဟိုဝါရင်းကာလကွာဟိုចောင်းကြီးဖုံးဝင်သွားပြီးတော့ဖုံးကြီးចောင်းသွားပြီးတော့ဥစောက်ဖုံးမဲဆိုဥပုံးဆောက်မဲဆိုပြီးဥပုံးဆောက်မဲဆိုလို့ရှိရင်ဟိုဆရာတော်ဘုရားကိုအိမ်ကိုစိုးသားတွေပါတွေပင့်မဲဆိုရင်အောက်ကပစိုးနဲ့ဟိုကကောလံကတုံးလေးနဲ့အေးပါအေးပါအောက်ကဂရီဘာဖက်နဲ့နဲ့ဆရာတော်ဘုရားចောင်းဝင်သွားចောင်းဝရောက်ရင်ဂရီဘာဖက်နဲ့လေးအตาပြစ်ချဟိုဆရာတော်ဘုရားကိုတွေ့ယူသေးလောက်လေးချီပြီးရှောက်ဘယ်လိုရှောက်မှန်လားပါဘုရားမနဲ့ပြမနဲ့အာယုံတက်ရင်ဖြစ်ဥပွားနဲ့ဒေါ်တန်းဗရောက်လန်းနေအိမ်မှာအုံတမဲနဲ့စက်သားဟင်းများဖုံးပေးသုံးဆောင်ရန်ကြွပါဘုရားဒါဟိုတော့ခက်ကဟုတ်ပြီခုခက်ကြတော့အဲ့လိုမဟုတ်ဘူးဆရာတော်ဘုရားကြောင်းသွားမှာဆိုအောက်ကရပ်ပါပေါင်းမိနဲ့ဘောရပ်ပါအင်ဂျီနဲ့ကျောင်းဝရောက်ရပ်ပါဖက်နဲ့အตาပြစ်ချဆရာတော်တွေ့ယူသေးနှုတ်ဆက်ဘယ်လိုနှုတ်ဆက် Hello ဦးမစင်ကင်မီသွားလား Hello ဦးမစင်တတူမော်ဒယ်မော်နီအုံတမဲဆန်စက်သားဥပွားဒေါ်တန်းဗရောက်လန်းမင်းကတော့ဆရာတော်ပြန်ပြောတာမင်းမကြားလို့ဆရာတော်ကပြောလဲ Okay ဆရာတော် Okay လို့ပြောမှာပါမင်းကလေအဲ့ဒါအရှင်တော့ကဖြစ်အဲအခု
ခေကြတော့အဲ့လိုမဟုတ်တော့ဘူးဟိုဖျားရှေ့ကိုစိုးနော်တွေပါလေကတ်မယ်ဆိုလို့ရှိရင်လက်ဦးလေးကြည့်မျက်နှာလေးကိုငယ်ထားအေးအချိန်တော့ဆိုလို့ရှိရင်အစိမ့်နေရအစိမ့်နေရအေးအစိမ့်နေရဟိုဟာလေးရအမေးစလုံးလေးတောင်းနေအစိမ့်နေရကွာမြန်လေဘုံတော်ဘုံတော်နေမနောက်နဲ့အရင်တော့ဆိုအဲ့လိုအခုကြတော့အဲ့လိုမဟုတ်ဘူးဘယ်လိုလဲဖျားရှေ့ကိုသွားအေးအခုကစီးပွားရလေတိတ်အစင်မပြေတော့ဖျားစိုးနော်ကတ်တာတော့ဖျားကိုတောင်းမှန်ဘယ်လိုတောင်းမှန်လက်ဦးလေးကြည့်ပြီးတော့မျက်နှာလေးငယ်ထားမှန်လားပါဖျားမနေ့ကလက်ကြံငစိမ့်ဆန်ကိုကြံဖန်ကချက်တရာဖတ်၍မနှက်စွန်းတစ်ခွက်လှူလန်းပူတော်ပါလေဖေယားစွန်းဟင်းမှမူအိမ်သူတတ်ထားအပေါင်းဆိုင်သွားပြီးဈေးနာရစ်တီစန်စီငရုတ်အကြံဖန်လှုပ်တုံးဖြစ်၍ခင်းနဲ့အညီစွန်းဟင်းတစ်ခွက်တော်မမီတော့ပါဖေယားသို့ပါတော်လဲအဝေးသည့်စက်တွေကတောက်တော်ရစ်တစ်ခွက်နဲ့ထန်းလျက်တစ်ခဲငစိမ့်ဆန်လီတာရဲကိုဇွဲတင်းကအရှုံးမပေးပဲတလုံးစက်တင်းနဲ့ဖုံးပေးပါဖေယားမင်းရောဖေယားပြန်ပြောတာမကြားလို့မပြောလေโอเคမင်းဒီတလုံးပဲရလားဒီနေ့ဒီတိတ်ကိုပါလာလို့လားအာရွာထဲမှာကိုကလည်းအခုဟိုလူပြိုကဖြစ်လာပြီဆိုတော့အေးငါတို့ရွာထဲကရွာထဲမှာငါကြိုက်နေတဲ့ကောင်မလေးကရှိတယ်ရွာထဲမှာမင်းကြိုက်တဲ့ကောင်မလေးရှိတယ်အေးဘယ်ကောင်မလေးတော့ရွာလုံးမေးတယောက်မရတယောက်ပေါ့ကွာငါတို့ကိုပြုတ်ဖို့ပေါ့လို့ကျော်ထဲမှာကွာငါကြိုက်နေကောင်မလေးရှိတယ်အဲ့မင်းကြိုက်နေကောင်မလေးအဲ့ကောင်မလေးငါကြီးစားစကားပြောဖို့တရားလာဆောင်မင်းကြိုက်နေကောင်မလေးကဘယ်လိုလဲရဟိုငါတို့ရက်ကွက်မှာဆိုအလူပွဲကြောင်းပွဲတွေရှိရင်အေးသူ့ဟာကိုင်ငါဟာကိုင်ကိုယ်တော်ကိုင်တနောင်းကိုင်အဲ့ကောင်မလေးချီစော့လက်စော့ရှိတယ်ကွာအေးကိုယ်တော်ကိုင်ပန်းတော်ကိုင်အေးအခုချိုအပြိုမှာအပေါက်လေးနဲ့အပြိုပေါက်အပြိုပေါက်လေးဖြစ်လာပြီအေးဟိုရွာမြောက်ပိုင်းကအေးပိန်ပိန်တုတ်တုတ်နဲ့ဘောဘွားတုတ်တုတ်ရှာမရှင်းနဲ့ပိန်လဲတုတ်ရတာဟောလဲတုတ်ရတာဟောဘောဘွားတုတ်တုတ်နဲ့ကောင်မလေးအေးဟိုမေသေးထိုင်မေးတဲ့ထိုင်အေးမေးတဲ့ထိုင်ကအေးဖုတ်ခွေညီမအေးဖုတ်ခွေညီမအေးသူ့ကွာဂွေးတုတ်လေသူလေးကဂွေးပြူပါအောင်တို့ပါအောင်တို့ရဲ့တူမလေးနှမ်မောင်တို့မြမောင်တို့ရဲ့ညီမဖိုးထောင်တို့ဖိုးမောင်တို့ရဲ့ညီမငယ်ဆုံးတာကြီးတို့ကြာစီတို့ရဲ့တူမလေးပဲတောင်းစိန်တို့တောင်းကိန်တို့ရဲ့တူမကွာဟာဖာမျိုးတွေဆက်မလို့ရနဲ့ကွာသူကျင်းတို့တူရင်ပြောပြီးတော့တော်တော်များပါဘယ်မို့ဘယ်မို့ဘယ်လိုဘယ်လိုကြိုက်ညာငါတော့ကြောင်းရယ်ကျော်ကြီးအဲ့နာမည်ငါကြားဘူးကျော်မြောက်ပိုင်းကအေးကောင်မလေးမေးသေးထိုက်မေးသေးထိုက်ကိုအေးမင်းကကြိုက်နေတာဟုတ်တယ်ဟာဟာဟာမင်းလာစားလာစားရမင်းထားစားရဟမ်တရေဘောအေးအလယ်နာဆွဲဆောက်တဲ့ကောင်ဘယ်ဟာဆဆကုံမို့ရေးကြည့်တယ်ဗျစတော့တော့မဆောင်းမနဲ့မင်းဘလို့ကြိုက်တာဗျာဗျာမေးသေးထိုက်မင်းကမင်းသေးထိုက်ကိုကြိုက်တာဟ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 ာသာဆိုင်ရယောက်လာလို့ခေါ်တယ်နောက်မကြီးရလာစမ်းအေးရလာလို့ခေါ်တယ်လားလာခဲ့နောက်မပြေမင်းဘလူ့ကြိုက်တာကြိုးစမ်းရကောင်းမလေးကောင်းမလေးကကြည့်မင်းကြိုက်ရကောင်းမလေးတယ်မငါပြောအီးဖုတ်ရတယ်မအီးဖုတ်မင်းသူ့မျိုးရေးမင်းကမဟုတ်သူ့နာမည်ငါပြောမင်းကလေးမင်းကြီးမင်းကလေးငါသိရဲ့အဲ့မင်းကလေးနာမည်ငါပြောဟိုကောင်မလေးဟုတ်ပြီကောင်မလေးအဲ့ကောင်မလေးနာမည်ငါပြောနာမည်ပြောနေတာဆွဲမှာပြောအဲ့ကောင်မလေးနာမည်ဘောနောင်ကမနောင်ကကျွန်တော်ဟေးအဲ့လက်ပတ်မနေနဲ့မင်းပြောတယ်မင်းကြိုက်တယ်ကောင်မလေးနာမည်အောင်ဝင်အောင်ဝင်အောင်ဝင်ရဲ့ဒီမှာဘလူးလေမေးသေးထိုက်ဟာအာဆွဲလည်းပြုတ်ကြလေရ။ဒီလူတော့နားပြဖုတ်ပဲလားဆွဲတဲ့။မင်းလည်းမေသေးထိုက်ကိုကြိုက်လို့ငါလည်းမေသေးထိုက်ကိုကြိုက်တယ်။မင်းကမေသေးထိုက်ကိုကြိုက်။မေသေးထိုက်ကကလေးပဲကြိုက်ဘူး။အေးဘာမှလည်းကလေး။မင်းကမောင်းနေလူကြီးလူလူကလေးလူလူ။ဟေ့ရအချစ်မှပူတာရှိရဲမရှိဘူးတော့ရော။ဟေ့ရဘာလဲရ။မင်းမင်းမထားဘူးငါလည်းမေသေးထိုက်ကိုကြိုက်နေကောင်ပဲ။အဲ့တော့ဒီကိစ္စနဲ့ပတ်သက်လာဟေ့မင်းရှင်းဆုံးလိုက်တာကွာ။ဝမ်းသာ။နောက်ဆုံးလည်းဘာလို့ရှင်းဆုံးအောင်။ရှာမရှင်းနဲ့ငါတန်းတန်းခိုင်းနိုင်ရ။ဟေ့ရမင်းနောက်ဆုံးလိုက်ပြီ။မင်းကကျွာမြောက်ပိုင်းမှာကလာသားကောင်းတော့ဟုတ်တယ်ငါလဲကျွာတောင်ပိုင်းမှာကလာသားကောင်းတော့အေးအဲ့တော့ပေါင်မလေးတယောက်ကို2ယောက်ဝိုင်းကြိုက်တယ်ဆိုတာဒါရှက်ဖို့လေကောင်းမှာဟုတ်ကဲ့ဟဲ့လောကမှာမင်းနဲ့ငါတယောက်မရှိမှအေးတော့အေးအဲ့တော့မင်းသိရင်သိဟုတ်ပြီမင်းမသိမင်းအတုပါဖြစ်မင်းသိအောင်မလေငါသိအောင်မလားအေးမေ့သွားလို့အဲ့တော့ဂူတကူထဲမှာခြင်သိနှစ်ကောင်အောင်ရုံထုံးစံမရှိဘူးဂူတကူထဲခြင်သိနှစ်ကောင်အောင်တော့ဘာဖြစ်လဲအီးစွန်နံလေမင်းမပေါက်နဲ့လေမင်းလည်းပေါက်မှာပေါက်မှာပြောလို့မရဘူးအေးဟာဘာလဲရောမင်းကတော်တော်တတိရှိရေဗောနားရဲဟဲ့မင်းလည်းလူမိုက်ဆိုတော့ငါသိပါတယ်ငါသတင်းတက်တက်တော့ချပါတော့မင်းတကယ်မိုက်တယ်မိုက်တယ်ကွာဟဲ့မင်းမိုက်တယ်ဆိုလူပြောက်ကိုဒီလိုဒါနဲ့ဆွတ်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 နေအောင်ထိုးရဲလားစိန်ခေါ်တာတနာရဲဟဲ့ထိုးရဲလေကွာအေးအဲ့လိုကောင်မျိုးငါရှောင်နေရဟဲ့ငါရှောင်နေဆိုငါမင်းကြောက်တယ်ဖြစ်တော့မဟုတ်ငါချဖို့မဟုတ်ဟဲ့မင်းကငါလုံးဝမကြောက်ဘူးဘာလဲမင်းတော်တော်တတိရှိရှိတယ်ကွာတတိရှိမင်းငါဒေါတော့ဆန်းနေနေနဲ့မင်းငါနေကိုတွေးဆွတ်လိုက်ရှာနေမျိုးကိုတွေးဆွတ်လိုက်ရှာတွေးဆွတ်လိုက်ရှာအဲ့လိုစိန်ခေါ်လို့တော့လိုက်ပြီးသားပဲဟဲ့ဆွတ်တယ်ပါပါဖြစ်တယ်အောင်မလေးအေးလိုက်တာဟဲ့
ဟာပြန်ချဖို့မဟုတ်ဘူးဘေးကငါချစရာမလိုတငယ်ချင်းနေအချင်းနဲ့ပတ်သက်လာရင်တို့ရံဖြစ်စရာမလိုဟုတ်ပြီအဲ့တော့ညီသူများတို့ဖြစ်သွားအောင်ကောင်မလေးဒီချိန်ဆိုဒီလမ်းဖြတ်လာနေကြဟုတ်ပြီအဲ့တော့ကောင်မလေးလာရင်မင်းငါကွာကြီးစားစကားတယောက်တည်းပြောမယ်ကြီးစားစကားပြောမယ်မင်းကိုကြိုက်သွားရင်မင်းရှူလိုက်ငါကြိုက်ငါယူဟုတ်ပြီမင်းဟိုငါ့ကိုကြိုက်လို့ရှိရင်လည်းမစိတ်မဆိုးနဲ့အေးမင်းကိုကြိုက်ရင်ငါဘာမှမဖြစ်ဘူးအေးနော်ကောင်မလေးကငါ့ကိုယူလို့ရှိရင်လည်းဒါမင်းနောက်ဆုတ်ပေးလေအေးပါအေးပါမင်းကိုမယူလည်းငါနောက်ဆုတ်ပေးမှာမင်းနာနေဦးမယ်ဟုတ်လားငါနာနေလားအဲ့တော့မင်းကငါအသက်လေးမသိမသားနည်းနည်းလေးကြီးရဲ့အသက်မသိမသားကြီးတယ်သူကြီးတော့ဘုဒ္ဓလေးမဟုတ်ရတဲ့၃နှစ်ကြီးတယ်မသိမသားတယ်အဲ့တော့မင်းကိုဦးစားပေးတဲ့အနေနဲ့ကောင်မလေးလာရင်မင်းအရင်ဦးဆုံးကြီးစားတကားပြောလိုက်ကြားတယ်ရောငါပထမပြောမယ်ဒါပဲအရင်နဲ့ပထမအတူတူပဲလေမင်းပွေဆုံးပြောအေးငါထိတ်ဆုံးပြောမယ်တူတူပဲလို့မင်းကအကြီးဆိုတော့ငါဦးစားပေးလိုက်အေးမင်းကနောက်မှပြောဟေးငါပိတ်ကြည့်ပြောမယ်အတူတူပဲဖြစ်နေအတူတူပဲဆိုမင်းလည်းငါ့ကိုမပြောနဲ့ကောင်မလေးလာမင်းအရင်ဦးပြောလိုက်မင်းကဖလို့ပြီဟုတ်ပြီနော်ကျောင်းစနေကောင်းလေးလာအင်းကောင်မလေးမလာဘူးဟာအမကြီးအရှင်မအဲ့တဲ့ရောက်နေတယ်ဟေ့နော်စပယ်တပွင့်လေလွဲ့ပကီဖုတ်တော့ STOP stop ဘာပြောလဲဆက်သွားလို့ပြောတာရက်တော့မဟုတ်ဘူးခင်ဗျဟေးဟာဒါမင်းကလေးတီလာရှင်မဟုတ်ဘူးဖြေချပြောဒီမှာမင်းကလေးဒီမှာယောက်ျားလေးဥမာ6ကြီးဒီမှာမေးသေးထိုင်ဟာလေဟမ်မလေးကျဲတယ်ငါကျဲမကြိုက်ဒီမှာမေးသေးထိုင်ตะนาเลยเหรอมิ้นไม่เปียวเฮ้ยแหละจ้าเลยเหรอเจ้าจ้าเลยบ้ามามิ้นนี่จောက်เสียมะเลยพี่มาไม่ตะไหอามาหมกบ่แฮงอามาหมกลงตัวเฉชิโอลุกว่ะพี่ชาเจอกันดีมาไม่ตะไหอ้าวเนนเราฉิไล่เอาเสียมาเนนเราฉิไล่ดูเปียวฉิไล่မချင်းကုတ်လိုက်ကျတော့ဒီဝဲတွေဝဲတွေရှားသွားလို့ဘင်းဝဲတွေဖြစ်စေထားဒီမှာမင်းကလေးလူမိုင်အချစ်ရှိတဲ့တစ်ပင်မှာမြစ်ရှိဟာလူမိုင်အချစ်ရှိတဲ့တစ်ပင်မှာမြစ်ရှိခင်ဗျာကြီးဆိုင်တစ်ပင်မှာဖောက်ရှိတဲ့နစ်ဟာဒီကောင်လေးတော့မလေးပဲအပေါက်ပါပေါ့ကအပေါက်ပါပါတော့မိမဖြစ်တိုင်းတော့ဖြစ်တယ်ကွာငါစာဦးတဲ့ဘသူမာရေးသွားမှမသိလို့ဒီမှာမင်းကလေးလူမိုင်အချစ်ရှိတဲ့တစ်ပင်မှာမြစ်ရှိတယ်လူမိုင်အချစ်ရှိတဲ့တစ်ပင်မှာမြစ်ရှိတယ်တပင်မှာအိုးရှိတယ်ငါမှာအိုးရှိတယ်ဟာကောင်မလေးဘာရှိပါလဲမင်းတက်ငါမလည်းပါလေငါမင်းကစော်ရီစော်ရီကြီးစားစကားမပြောရသေးဘူးငါလက်နဲ့ကြီးတွေထုတ်သုံးပြီဒီမှာမင်းတက်နိုင်နည်းလောက်ချက်လိုက်ချက်နိုင်တော့ကီတွေဖုတ်အောင်ဟာအရှင်းနဲ့နောက်နဲ့နှစ်မျက်နှာတောင်းနဲ့မြောင်းနဲ့လေးမျက်နှာတေချာချင်း၈မျက်နှာပတ်ပတ်လေချင်း၁၂မျက်နှာဒီကမှတ်ထားလိုက်ဟေးအရှင်းနဲ့နောက်နဲ့နှစ်မျက်နှာတောင်းနဲ့မြောင်းနဲ့လေးမျက်နှာတေချာချင်း၈မျက်နှာပတ်ပတ်လေချင်း၁၂မျက်နှာအဲ့လိုမျက်နှာတွေများတဲ့ကြားထဲကမင်းကိုကိုချစ်တဲ့မျက်နှာတီးမျက်နှာဟေးရှာစနနဲ့တက်မှာအိုးမင်းမနစ်စရာကဲလို့နောက်မလို့ငါထင်တာမှန်းနေမင်းကဘာထင်တာလဲဝေးစီဒါပဲလာနေဒီမှာမလေးနင်းတော့ကြိုက်လေပါချမ်းသာတယ်နော်မင်းကိုနဲ့ညာရဲ့အိုးစားလက်လာလေးမိုးချင်လားဝှချင်တာပေါ့ဝှချင်အချီချိုကတော့ကြိုက်ပြီဟာဒီကောင်တော့ကပဲအချီချိုကတော့ကြိုက်မှာတော့ဒီမှာမန်စာတိုက်ဖို့ဖြစ်နေမှာပေါ့မန်စာတိုက်ပါပြီငါတော့တော့လို့မင်းကျွန်တော်ဖိရင်ကွာကြညက်ကုန်ဖိရင်ကွာကြညက်မှာဖိရင်ကွာကြညက်လားဟေးဒီမှာမင်းသက်ထိုင်ဟာလေဟိုနင်းကြည့်ရတာဗိုက်စာအနေနဲ့ပုံမဲ့ဟုတ်တယ်ဗိုက်စာနေရဟိုဘာစားမလဲစေးကလမတောက်မလဲအဲစေးကလမကောင်းတဲ့အရင်ကြိုက်တာဗောဒီမှာပုံနေရဆိုတာမစေးတဲ့ကလမဟေးဟာမစေးတဲ့ကလမရှိမလားရှာမရှင်းတဲ့ဘဲကလမမှမစေးဘူးငါနဲ့အိမ်ငါချင်းနေတာကလမကရေချိုးချောင်းကြည့်တယ်ဆိုတော့ဥစမ်းမနဲ့လောက်ချက်လိုက်မလောက်ချက်ရအောင်အလူနည်းနဲ့ပြောလို့မရဘူးလားရပါဘူးညဘာလို့ချက်ရမှာလဲငါချက်လို့ပြောလို့ချက်ဘူးဟာရည်တော့ဟာဒီညမှာယောက်ျားလေးက2ယောက်နေကမင်းကလေးဆိုတယောက်တည်းဆွဲစီလိုက်မယ်ဆွဲဖြဲလိုက်မယ်လေကောင်စစ်တက်ပေးလိုက်မယ်ဆက်တက်လည်းပို့လိုက်မယ်တဘုတ်တက်လည်းထိုးလိုက်မယ်ဘေးဘူးမပေါက်ပါရငါပြောလဲဘယ်မှပြောတယ်ဒါနဲ့ဟာလေတော့ကနေလောက်ချက်လိုက်ပါဘာလို့ချက်ရမှာလဲချက်လို့ပြောနေမှာချက်ဘူးဟာဘာသာကြီးလဲလေညိုးချက်ရတဲ့ခါမှာဘာလို့ညာရော
စီစာရီပီနဲ့ပြောကြတိတ်ချမှတ်တာအပြရာကြီးစိုင်းနဲ့မေတဲထိုင်အဲမနက်ကဒီဘယ်ချိန်တော့ရောက်လဲမနက်ကလားဟိုဟာလေး7နာရီ7နာရီရောက်တယ်ရောက်ရောက်ချင်းဘာလုပ်လဲသေးပေါက်တိရောက်ခရိုင်ဆိုင်နဲ့ပြောတိတ်ချမှတ်တာစောင်းနဲ့ပုံပြင်ယူထားလိုက်တိတ်ချမှတ်တာကြီးစားစကားပြောတာဒီလိုပြောတာဘယ်ရှိဘယ်ရှိရောက်လဲ7နာရီ7နာရီရောက်တော့ရောက်ရောက်ချင်းဘာလုပ်လဲသူထမင်းကြီးရပါထမင်းပါလားစားจะตาหน่อยดิจะตาหน่อยล่ะชอบเดียวน่ะงะชอบเดียวน่ะจะตาเนี่ยจะตาป่ะเนี่ยแม่ไม่มีเว้ยเนี่ยไอ้โหลจะมีเตมะเอ๋ยน่ะตะหลอกยิงยางน่ะเอ๊ะไม่เปียวอย่างงาบางาเปียวนี่ล่ะกระบี้ไอ้ซายเนี่ยเปียวนี่แหละซาวเนี่ยบ่อยู่มัดตาไล่ป่ะบ่ได้ซาดิจะตาเนี่ยซาทำไมซาพี่รอป่ะตอกซาบ่เอ๊ะตอกป่ะอุ๊ยตอกดอกเฮ้ยบ่าเอ๊ะตอกดาเลยชะตอกดาชะตอกดอไอ้กฤษดาเนี่ยปัดตะบีนี่งาอะยันฉิดเลยฮะซาอยู่มาซาอยู่เฮ้ยโตล่ะเฮ้ยကြ ాయి စားရင်စောင်းနဲ့ပုံမနဲ့မှတ်ထားမှာရှက်တော့တာနဲ့ပတ်သက်ပြီးနေ့ငါချက်တယ်ဒီလိုပညာရှင်မျိုးတွေဘယ်တော့ပုံစံနိုင်မလဲမသိဘူးမင်းမောင်ဆိုင်ဝင်းပရိငုံကြားဘူးလားမလားကြားဘူးလားဗောမောင်ဆိုင်ဝင်းပရိငုံရဲ့ညီရောဘယ်သူလို့မောင်ပိုးလေးတင်ကြိုင်ငုံဆိုတာငါဘယ်ဒီရောက်ပါမင်းဒီမှာမင်းကိုယ်ရန်ချက်တယ်မင်းတက်ဆိုဘာလုပ်ပေးရမလဲမင်းတက်ဆိုကိုယ်စွန်းကားရဲပါလေမင်းတက်ဆိုအိတ်ကြော်နဲ့ကင်းသမားဖေထုံးနဲ့ကွင်းပေးရမလဲကိုယ်သူအိမ်မှာချိန်ကြိုက်လို့ကင်းနဲ့ပေါ်တိုက်တယ်နင့်သူဘာလို့လာဒီမှာမေးတဲ့ထိုက်မင်းကိုယ်ရန်ချက်တယ်မင်းတက်ဆိုဘာလုပ်ပေးရမလဲမင်းတို့ဆိုဘတ်တော့ပြီးကပါစတဲ့ဝစီကိုလုပေးရမှာအဲ့ဝစီကိုမစော်ကားနဲ့ဘာဖြစ်လို့အဲ့ဝစီကစာဆုံနဲ့လာတာဘလို့စာဆုံလဲစာဝင်နေရင်ကိုရှာပေးကျေးဇူးကြီးပြီတို့ဝစီတို့ဖေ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 နဲ့ကမှုရှိဒီဝစီနဲ့လှုပ်စားနေတာမင်းဒီမှာမိတဲ့တိုက်မင်းရဲ့ကိုယ်ရဲ့မင်္ဂလာဆောင်ပြီးသွားရင်တို့ဘယ်သွားကြမလဲဘယ်လိုက်ဖို့မလဲအချုပ်သေးသွားမလားအချုပ်သေးကမင်းသွားမှာရုပ်ကိုလက်ထိပ်ရုပ်နဲ့ဒီမှာမိတဲ့တိုက်မင်းကိုကိုယ်ရဲ့ချစ်တယ်ကောဒီကဘာလို့ကဒီမှာပန်းနေရလဲမွေးပါလဲဆန်းနေရလဲအေးပါလဲဘယ်ပန်းနေဘလောက်ဝဲမွေးဘယ်ဆန်းရဘလောက်ဝဲအေးဆက်တာဆင်မင်းဂွေးစီကသဘောတော့ရှိပါတယ်အဲ့တော့ရည်စံစကားပြောပါဆိုဘယ်ဆက်တာဆင်မင်းဂွေးစီကပါလာလဲကောမင်းကလေဒါရှိလင်းပြောမလားနင်းကိုငါတို့နှစ်ယောက်ကကြိုက်တယ်အဲ့ဒါနင်းတို့နှစ်ယောက်ထဲကတယောက်ကိုရွေးအဖြစ်ပေးဘာလို့ပေးရမှာလဲနင်းတို့ကြိုက်တယ်နှစ်ယောက်ထဲကတယောက်ရွေးဒါပဲနှစ်ယောက်ထဲကတယောက်ပဲရွေးတော့နှစ်ယောက်လုံးရွေးတော့နင်းချက်တွန်တန်အောင်ကြားရမှာမဟုတ်ဘူးချက်ပြုတ်ကမှာသိရင်ပဲပြီးကြောင်းတော့ညလုံးမကြိုက်ပါဘူးကဲအဲ့တော့နင်းတို့ဘယ်လိုယူလဲယူလိုက်ပါလောက်လောက်စမ်းပါအောင်ကြိုက်နေရဆိုဘယ်လိုလုပ်ယူရမလဲနင်းစုံပြတ်ပါနင်းမကြိုက်ငါတို့ကြီးကြိုက်လိုက်ပါတောင်းလို့နဲ့မမြဆိုင်လို့တိုက်ကြောင်းလို့အောက်မှာမမြဆိုင်လို့တာမီအပေါ်မှာကိုဖုံးခင်ကိုဖုံးခင်ဆိုတဲ့ကျွန်တော်ကိုဖင်ငုံမှာခရောက်တောင်းစားဟာလေပြောပြောနင်းအောင်လုံးကြိုက်နေရဆိုတယောက်ပဲကြိုက်ရဟောနေတယ်အေးတယောက်တည်းတယောက်ကိုယူရင်ဘယ်လိုယူမလဲပြိုင်ပွဲပြိုင်ပွဲဆိုတော့လက်ဝဲထူတာတော့မလုပ်နဲ့ကလေးနဲ့လူကြီးချသလိုဖြစ်နေတယ်ပြိုင်ပွဲပြိုင်မှာပြောင်းပြိုင်မလုပ်ရတယ်အဆိုချုပ်ငါဘာဘာချုပ်အေးရေးဆုံးမရှိဘူးစားမရှိဘူးအေးချိုးလို့ပြောတာကအေးချိုးလို့ပြောငါအောက်မှာဘောဒီမပေါဘူးအေးချုပ်ပြီးဘာလို့ချက်လာမှာဘာမှချုပ်မင်းခွေးလိုက်ဆွဲမှာပေါ့ကြားလေကွာချုပ်ချုပ်ပြန်ချုပ်ယောငါအင်းကြီးခေါ်ရုံးမချိုးစင်တယ်နော်ပြီးငါပြန်ပါမယ်ဟိုကြိုးတော့ပုံနဲ့လက်မခံတဲ့ဒါအဲ့တော့ဒီချိန်မှာမင်းရဲ့ကိုယ်ရဲ့ပြိုင်ပတ်တွေဖြစ်သွားပြီဟုတ်တယ်ပြိုင်ပတ်တွေဖြစ်သွားပြီဆိုတော့ဒီပွဲမှာမင်းနိုင်သွားရင်ကောင်မလေးကိုမင်းရမယ်ဟုတ်တယ်ငါနိုင်ရင်ငါရမယ်အင်းအဲ့တော့တည်ကြတော့တည်ကြတော့ဒါကိုယ်ယူပြန်တာဟုတ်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 ဘယ်နှမိုင်းတည်ကြသွားရင်ပူတွေပူတွေအော်နှစ်ယောက်ဘယ်သူမှနိုင်ရှုံးမပေါ်ဘူးတည်ကြသွားရင်မင်းရဲ့ငါရဲ့သူ့နှစ်ယောက်ယူရမှာပေါ့နှစ်ယောက်ယူရတယောက်တယောက်နှစ်ယောက်ယူရမှာဆိုတော့ဘယ်လိုတော့မကောင်းဘူးတယောက်တော့ယူမယ်ကွာအေးအဲ့တော့ဒီလိုလုပ်မယ်ကွာတို့ခားလေးကပိုင်လိုက်မယ်ကွာတယောက်တော့တပိုင်းယူခားလေးကပိုင်မယ်တယောက်တပိုင်းယူအဲ့ဒါဆိုရင်ငါအပေါ်ပိုင်းယူမယ်မင်းအပေါ်ပိုင်းဆိုငါအောက်ပိုင်းယူယူရတယ်မင်းအပေါ်ပိုင်းမှာသုံးဝင်ငါအပေါ်ပိုင်းအသုံးဝင်တယ်ဗျာဘာသုံးဝင်လဲဟိုငါသူနဲ့အပေါ်ပိုင်းလေးနဲ့ညာသွားလို့ရှိရင်ယောက်ျားဆိုတော့အလုတ်သွားမှာအလုတ်ကိုပင်မမနဲ့အလုတ်သွားလှုပ်မောရာနေပြန်လာငါမိမအပေါ်ပိုင်းလေးကိုဇပွဲပေါ်တင်သူ့ရှာလေးနဲ့ငါရှာလေးနဲ့ရှက်လွတ်ငါအပေါ်ပိုင်းကသုံးဝင်တယ်ဟုတ်အဲ့ဆိုငါအပေါ်ပိုင်းကသုံးဝင်တယ်မင်းအောက်ပိုင်းကဘာသုံးဝင်လဲငါလည်းအလုတ်သွားမောရာပြန်လာဇွဲကုန်လေးချပြီးငါအဲ့မိမအောက်ပိုင်းလေးဇွဲပေါ်တင်တင်ပြီးသူ့ရှာလေးနဲ့ငါရှာလေးနဲ့ရှက်လွတ်ပြီးမတမရေမချိုးတာ၃ရက်လောက်ရှိပြီအောက်ပိုင်းကဘာမှရှာရှိလို့ဒီကောင်သူရှိနေရှိမအောင်အဲ့တော့အဲ့တော့ဒီတိုင်းကမင်းနိုင်တော့မင်းယူသွားလိုက်ဟုတ်ပြီငါနိုင်ငါယူမယ်ကြားလေโอเคငါတို့ဘာခိုင်းမလို့လည်းမသိဘူးအဲ့တော့ဘာလို့ပါတော့ငါပြောငါလေအင်ဂျီလေအင်ဂျီကိုအတူတူပြိုင်ပွဲရမှာလေအင်ဂျီဝတ်ပြိုင်ရမှာဟုတ်တယ်အော်နည်းလေကလေးပလာနေအင်ဂျီဝတ်တာနေတိုင်းဝတ်နေတာဒါထူးဆန်းတာမှမဟုတ်လားအေးပြီးအောင်ဝတ်နိုင်တယ်သူကနေတဲ့ရချက်သူရေးမှာပေါ့အင်ဂျီချင်းပြီးအောင်ဝတ်နိုင်တယ်လေဟုတ်တယ်ကြရလေအဲ့ဒါဆိုတော့ငါကြာတာငါဖြစ်ငါမြင်နေကြာလေကွာဘာကြာလဲဟမ်ဟာကြာလေ
ဒီကဒီနားနေပြေးမနော်စီတာစီတာရစီတာမယ်ဖက်နဲ့လေးကိုမာကင်ထားလိုက်မယ်အေးမင်းတမန်အဲ့အဲ့နောက်ကပြေးအေးနော်မင်းကတင်းချိုင်းကြီးနဲ့ပိုနေမနေဘူးညာနေလေးပြီးသွားတာဒါဆိုဒီနားလေးတားလိုက်ငါဒီဘက်ပြေးမှာဆိုတော့အင်းကြီးကိုဒီဘက်ထားလိုက်နော်အေးအင်းကြီးကဒီဘက်ကောက်ပြီအင်းကြီးမားမနော်အေးပါအခုမဲ့မဲနဲ့ကြားတာမင်းကအညီလေးအေးဒီမှာလားအေးမမဆိုလေမမလည်းမမွေးနဲ့ဒီဘက်ကငါဟာဒါမင်းဟာနော်အေးဟုတ်ကဲ့ဒါငါဟာနော်ဟုတ်တယ်ဟုတ်တယ်ဒါမင်းဟာနော်ဩသလားဥမေကိုယ်သက်တွေအများကြီးပုံနေမှာဒါပြီလောက်ဟိုက်ပါဟောမင်းနော်သိပြင်းနာနော်ဟေးဝဲไม่เอาไอ้ก็จ๋าเลยไม่เอาไงเหรอเฮียน่ะล้มอยู่จริงเปลี่ยนรู้มั้ยเลยอยู่จริงเปลี่ยนเอ๊ะเลยอยู่จริงเปลี่ยนมั้ยเลยอยู่จริงเมี้ยงอ่ะฉันน้าเลยเหรอล่ะฉันมาเมี้ยงอ่ะฐานะครบเดี๋ยวดาไม่ปานนะลูกก็เมี้ยงเลยเมี้ยงอ่ะฐานะเต็มครบอ่ะอาจารย์ก็เนี่ยเนี่ยเนี่ยเข้ามาแล้วดาพี่มาดาดาๆเอาดิมาเมี้ยงไอ้หนูจริงล่ะงั้นมาเลยดาป่ะโอเคมา
တယ်မှာဟုတ်လားဘယ်လိုက်နေစင်ပြေပြီးတော့အခုဆိုလို့ရှိရင်ရက်ွက်တမ်းမှာတော်တော်အောင်မြင်နေရ။ဘာလဲပြေပြေအခုတော့ကိုယ်တငယ်ချင်းစီလားဘာကိုကစီးပွားရေးနားမလဲဘာလို့လို့မအောင်မြင်ဘူး။ဟိုတော့ကလည်းသပင်းချက်ဆိုင်ဖွင့်။သပင်းချက်ဆိုင်ဖွင့်တော့စဖွင့်တဲ့နေပဲဆိုင်ဖို့တင်ရတာပေါ့။ခလေး900လူကြီးတစ်ထောင်မုတ်စိတ်အလကားဆို။ဆိုင်ဖို့တင်လို့မကြသေးဘူးလူတယောက်သပင်းလာညက်တယ်ကိုလည်းညက်ပေးပြီးတော့ပတ်စံတောင်းတာပေါ့။ဘာလို့ငါပတ်စံပေးရမလဲတဲ့မင်းဆိုင်ဖို့ကြောင့်ငါသပင်းလာညက်တာလေးတဲ့။ဟုတ်တယ်လေလို့ကျွန်တော်ဆိုင်ဖို့မှာရေးထားတယ်ခလေး900လူကြီးတစ်ထောင်မုတ်စိတ်အလကားလေးလို့ငါနာမည်ဥမ္မုံစိတ်တဲ့အလကားညက်ပေးလိုက်ရတကယ်ဘာလို့လို့အစင်မပြေဘူးအဲ့ဒါနဲ့အစင်မပြေပါဘူးဆိုကားစပယ်ယာလို့လို့တော့ကားစပယ်ယာဆိုတော့ကိုကရန်ကုန်မှာကျွန်တော်မြောက်ကလာရင်လိုက်မှာစပယ်ယာလို့တော့အော်ရတာပေါ့အဝိုင်းတရားကြောင်းနေရအဝိုင်းတရားကြောင်းနေရဆိုလင်မယားနှစ်ယောက်ဈေးချင်းတော်ကြီးတွေမနိုင်တနိုင်တဲ့ဈေးကြိုပြီးပြန်လာကားပေါ်ရောက်တော့မှညီလေးတဲ့ကားကဘယ်လောက်လဲအခုအဝိုင်းတရားကြောင်းနေရလို့အဲ့ဒီမှာကျွန်တော်ယောက်ျားပြည့်တဲ့လူကပြဿနာထရှာမိဘနာဘူးကြတာလေဘာနာဘူးကြလို့လဲဗျာလို့ကျွန်တော်ကားကတောင်းတာလေအေးလေမိဘလို့တောင်းတာလေအဝိုင်းတရာကြောင်းရင်နေရာလေးလို့အေးလေငါမိမအဝိုင်းကြတော့တရာတောင်းပြီးငါကြောင်းရင်ဘာဖြစ်လို့နေရာတောင်းရတာလဲအဲ့ဒါနဲ့အစင်မပြေပါဘူးဗျာဘာပဲပြောအခုတို့ကြတကယ်ချင်းဩမဟုတ်ပါလေရော तू ကနတ်ကတော်နတ်ကတော်ဆိုတော့ဖြာလိကြီးစင်သားတော့ဒါနတ်မင်းမဲ့လူတွေရောက်လို့ဒါဖြာလိကြီးစင်သားတာ तू ကရှင်မအောင်ယူကောင်းဆိုဖြာလိနေဆိုဟုတ်ပြီဒီတဲ့ဝင်နေလို့ရှင်အနည်းဆုံးမုတ်တော်စားရှင်စီဘူးလေးပါလေးညာလေးခိုးလို့ရဒီတဲ့ဝင်နေတာကဟဲ့ဝဲလို့ပြီးပြီလားဟဲ့ဘာလို့ပြီးပြီလားသာကြိုက်တာပေါ့ဒီတော့လေဩနတ်ကြတော့မတထားလိုက်ကြတာဒီသမ်းမဝေလာတဲ့မုကမလီနင်းဟာလားအလူဝေလာတော့လားဒါမျိုးကအလူရှင်တွေပေးထားတာပဲကကြော်တဲ့ဘသူပါနဲ့တိုင်းပြီးဝေလာလည်းမသိဘူးကြီးဘာကိစ္စမင်းမလားအချစ်ချောင်းမင်းမအချစ်ချောင်းမင်းမဟုတ်ဘသူမင်းမတော့အရင်မေးလိုက်မနော်ကျွန်တော်ရင်မေးမလို့ဖြစ်တာလေငါအရင်စားပြောဟိုသူ့ကိုအဲ့ကောင်မလေးကိုကျွန်တော်နှစ်ယောက်ကကြိုက်တာအဲကျွန်တော်နှစ်ယောက်ကောင်မလေးတယောက်တည်းနှစ်ယောက်ကကြိုက်တာဟုတ်ဟုတ်ကောင်မလေးအင်ဟောဟေးမိကလေးတယောက်တည်းနှစ်ယောက်ကဝိုင်းကြိုက်ရတယ်လို့ကောင်မလေးနေသမောင်ကသူ့ကိုကြိုက်တာလေဟိုရွာလေပိုင်းကလေမေးတဲ့တိုင်း
မိသေးတိုက်ကိုတက်တာဟုတ်မိသေးတိုက်ဟုတ်အဲ့ဒါငါဆော်တာဗျာအမေအချောက်ကြီးလေအမုန်းလေးဟိုဒီလိုတော့သူ့ကိုမကောင်းတဲ့နေ့တွေပါတွေဝင်ပူလာတာမေဆော်လွတ်လိုက်တာဘယ်လိုလုပ်လဲဆော်လွတ်လိုက်ဒီလိုပြောတာမိသေးတိုက်ကိုတက်ကြတာလားမင်းအဲ့အဲ့ဘူးပြန်တိုက်ဘလူမပြမကြိုက်လို့လာမေးတာလေဘလူနဲ့ကြိုက်မလဲဆိုတော့သူနဲ့ကြိုက်လိုက်နိုင်ဩသဘောပေါက်ပြီကောင်မလေးကဘသူ့ကိုကြိုက်လဲလို့လာမေးတာတဲ့မကြိုက်သူကျင်တာတယောက်နဲ့တယောက်တော့စိတ်မဆိုးကြနိုင်ဘူးလက်ကတော့အငံမဲဟောတတ်တာဟုတ်လားဒါလေးကရေးမင်းပါဟုတ်ပြီဒါလေးကဘာနေသားတော့ဒါပိုးလေးဆိုတော့ဒါခြားတာပရိသခြားတာပရိသဆိုတော့ဖပဖပမဖာတဲ့နံယာဘာတနံဘာတနံဟုတ်ပြီကောင်မလေးကဟိုနေတောက်ကြသမီးတောက်ကြသမီးဆိုတော့အောက်ဟာကြီးယာအောက်လာကြီးကလာတာကောင်မလေးကအောက်ကြီးကလာကောင်မလေးနဲ့တားနေညာမညာသိကျင်တယ်ညာမညာသိကျင်အမေနတ်ပြေးနေလဲနော်ရှင်မအောင်ကျင်နော်ရှင်မအောင်ကနတ်ပြေးနေလဲမလားဟုတ်ပြီကျက်လာတာပါခေါ်လေးစကြီးဆိုင်စီးတဲ့နမင်းရန်သူပေါ်လေးခွာဆောင်နဲ့နေလိုက်နဲ့ကွယ်ဘိုးတော်ရဲ့မြင်းမြင်းမမီမြင်းမမီမမီပြေးရမှာရှင်မအောင်ကလေအေးလေမမီကခုမြင်းလူကြီးဖြစ်နေတယ်လေရှင်မအောင်ယူနီးနဲ့ပွားမလို့နဲ့လေအများဆုံးပူးသွားမယ်လေရှင်မအောင်ကလည်းမြင်းပြီးစီးပြီးလာရင်လာမလို့အတိုင်းနေရလဲမြန်မာကကြားလိုက်ပြီးကြားလိုက်နဲ့ပြအလဲရေကျိုးတိုင်းငယ်ကျိုးပါတယ်နှစ်ဦးရှင်ဗျာဘိုးဘယ်ဘိုးလဲဘိုးကနေယူလိုက်ဖြာလိုက်နဲ့ပင်ဦးရှင်ဖြစ်နေတယ်ဖြာလိုက်သူလည်းစောင်းပြီးခြင်းပြီးမှာပေါ့အဒီဦးတဲ့ပဲဤတာအမေလေးမွေးသမီးခင်ကျေးဇူးရှင်မမအောင်ယူရှင်ပါဗျာမကွေးနဲ့မြောက်ပါတယ်ဟာဒီကမွေးနဲ့ငါနဲ့ပြန်ပါတယ်ဟာဒီကတောက်ကြသမီးမမေသေးတိုက်နဲ့ကာတာပရိသတ်မောင်ပိုးလေးညာမညာသိကျမှာတယ်ညာမယ်ဆိုတာကဖျက်လိုက်တွင်းတို့ဝင်လာတက်တက်ကအောင်လှုပ်ရမ်းပြတော်မူပါအမေလေးမွေးတိကိကျေးဇူးရှင်မမအောင်ယူရှင်ဗျာညာမီအဲညာမီဝင်းနေတော့နမနာရင်ငါကတော့မလုပ်ဘူးသဘောပါလို့အရှင်ကြမ်းနေတာကဲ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 အခုလိုဝင်တဲ့အတွက်မွန်းတော့လည်းမလုပ်ဘူးဘယ်လိုလဲမွန်းမင်းလာများနဲ့ပတ်ပြန်ပြီးတော့ဟာဒီဟာမုတ်ပဲသင်စာများနဲ့လဲဆက်ကြပါတယ်ဘုံပေးသုံးကြောင်တော့မလို့ပါဗျာဒါလေးနဲ့ညာပါတယ်ဟလာနော်ဒါလေးနဲ့ဟာရီဇာနီကလေးကောင်းတယ်ဘာလို့ကတော့ဒီလာတော့နှက်ကတွေ့လားအလူးလေးကဘူးအတွေ့ပါပါတာတော့ဘူးဖြစ်ပြီပြီပါတာအကဲတားလေးနဲ့ညားပါတယ်တားလေးနဲ့ရောက်ပြန်ပါလေပြန်ပါလေငါမမေးရသေးဘူးလေငါလည်းမေးမှာဘေးပေါ်တယောက်တည်းလေးပြီးပေါ်ရပါလေအတိုင်းရပါလေရပါလေမင်းနဲ့ညားမယ်ဆိုညားရတယ်ဘာမှဖြစ်ဘူးရပါလေအတိုင်းညားပြီးသွားလို့ရှိရင်မမီးရဲ့အေးဒီလိုမင်္ဂလာစောင်းတဲ့နေ့မှာပဲအင်းစောင်းပြီးပြီးချင်းဟိုစင်းစရာမကိုက်လို့လင်များကြီးထပ်ပတ်ပြီးတော့ချက်ချင်းမြန်ကွယ်ဘာမှမဆိုင်နိုင်ဘူးမင်္ဂလာဥညာတော်မနေလိုက်ချက်ချင်းမြန်ကွယ်အဲ့လိုလုပ်မယ်ဆိုလို့ရှိရင်ရေလို့ကားလေးကြီးရမ်းပေးပါအဲ့လောက်ကြီးကြတော့လက်ကတော့မျက်နှာပြောင်တိုက်ရမကြဘူးသားပြလိုက်လုပ်ခိုင်းလေချက်ချင်းခုလေးလေးညားမယ်လို့မမီးဟောပြီးလေချက်ချင်းပြန်ကွယ်ရမှာအဲ့လေညားပြီးပြန်ကွယ်ရနဂရောကဘလောင်းကလေးပြောတာမဟုတ်တော့မေးတဲ့လူကကိုလိုကနဲ့မေးနေလားမမှန်လို့ရှင်တော့ဖျားလေးရက်တော့မှာပေါ့မမှန်တော့မလုပ်ဘူးမေးတော့မလုပ်ဘူးအိုက်ဖျားလေးကဟုတ်လားနတ်မနိုင်နဂရောမလုပ်ဘူးအမေလေးမွေးသမီးကယေသူရှင်မမအောင်ရှင်ဗျာဘုဘကကောင်လေးနဲ့ညာပြီးချက်ချင်းစင်းစည်းရမခိုက်လို့ပြန်ကွဲညာဘတ်တော်မအေးရဘူးလို့ပြောပါတယ်ခင်ဗျာအဲ့ဒီလိုပြန်ကွဲမယ်ဆိုတာကဖျားလေးတွင်းတို့ဝင်တာတိတိတာတာလှုပ်ရမ်းပြတော်မူပါအမလေးမွေးသမီးကယေသူရှင်မမအောင်ရှင်ဗျာဝင်နေတာဝင်နေတာဝင်နေတာဒါလေးနဲ့သူနဲ့ကွဲမှာလေဘာမလို့ပြောတာတော့ဝင်နေတာတော့ဘာခေါ်နေလဲအမေမနိုင်တော့လားဟဲ့တေးဟာပြောမရလဲလှုပ်ဟဲ့ဒီလိုနဲ့န
ni no aku lu kala mai do tu le aku lu kala mian lu ta ai lu na de su na do aku lu lu yan mo bu de mo na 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 pa pian ma do mo na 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 pa pian di do mo bae bi na le pom bi thong do ma au ara ma mi le ma ta dai ni ara ma la ลูกจีนเนี่ยไหนซาล่ะไม่ดีนั่นน่ะนี่แม่ก้วยมาดิลูกจีนเนี่ยไหนซาล่ะลูกจีกว่าไม่ปะสันเลยก็ไม่ซาแล้วเว้ยพี่อ่ะก้วยไม่รู้ยายค่ะเอ้ามาพี่ฉันเอาน้องทุกคนไม่เว้ยเนี่ยน้องมีอะไรนะนี่เนาะปะสันไปมันกูเนี่ยน้องทุกคนไม่เว้ยไอ้ก้าวมานี่เนี่ยจะมาก้วยว่าอะไรฉิมาก้าวมานี่ว่าโกเวชิละบ่าวว่าสุไอ้ไผ่ยังอ่ะไอ้แม่ไม่ชิเนี่ยไม่เจอนะไม่เราแท้ไม่ชิก็เจอได้ครับพี่เนี่ยขณะนี้จ
မူတာမမင်းနဲ့အာနေနဲ့ပြိပဲမရှိတာတိုက်မင်းတော့အဘာပဲနဲ့ကိုဝင်ရှင်းလာတော့ဘယ်လေဝင်ခုရမှာလဲဒီရောက်ရှင်းလာပါသွားဆိုရလိုက်မယ်လေမသိဘူးကြီးကျေးဇူးရှင်မမအောင်ရှင်ဟာစောင့်ကြီးအောင်ကြီးတွေဖြစ်ကုန်ခုညာအခုပွဲအခုချက်ချင်းဟွန်းဟွန်းရှင်းလာဟုတ်မယ်ဆိုလောက်ဟောမလောက်နဲ့ဝင်ဝင်မဝင်နဲ့မမအောင်ရှင်ဝင်းနေတော်ဝင်းနေတော်ဝင်းနေတော်ဒီကျိုးဆိုဒီကျိုးဆိုဒါနှခမ်းဒါနှခမ်းဒါပဲလာအောင်ပါဒီနှက်ကပုတ်တယ်ကျိုးတေးလို့ဝင်သားလားမသိဘူးတန်းနိုင်ပြီကတော့အမွေးနဲ့ကနှစ်ဖက်ဖမ်းပါတယ်ခင်ဗျာမွေးနဲ့ကနှစ်ဖက်ဖမ်းပြီတော့မပွဲတင်တာကလည်းခေါင်းဝေးသုံးတော့မအောင်ခင်ဗျာမရှိရှိတာလေးပါပဲခင်ဗျာNazone ba
video le ko chai ni da mae tin ma de yakhu lo ye mo pyo sia kaung ne video le de ko naw the chi shu nai bo twa channel le ko like and subscribe le lou wi daw ba au no la yak chi shu mu twa atu jesus ti shu ba de khmyar naw the video myan ma pyan le song twi ba mae no